ဒီနေ့မှာတော့ကျွန်တော်တို့ခံယူမဲ့နှုတ်ကပတော်ရဲ့ခေါင်းစဉ်က A Godly Family ဖခင်နဲ့တွာလာတော်မိသားစုလောကကြီးကအရန်လောကဆန်လာတယ်ခုနောက်ပိုင်းမှာလောကကြီးကပိုပြီးတော့မှဇာတိဆန်လာတယ် A Worldly เนาะလောကနဲ့ဆိုင်တဲ့အရာကိုကျွန်တော်ပြောမယ်ဆိုရင် Material ငွေကြေးပစ္စည်းဒဏ္ဍာဥစ္စာဂုံယာဓုကျွန်တော်တို့တတ်မဲ့ဆရာတွေမြောက်များစွာရှိတဲ့ဒီလောကဒါပေမဲ့ godly လို့ပြောတဲ့အတွက်လွယ်လွယ်လေးပဲဖခင်နဲ့ဆိုင်သောအရာကို godly လို့ခေါ်တယ်လောကနဲ့ဆိုင်သောအရာကို worldly လို့ခေါ်တယ်အဲ့တော့လောကနဲ့မဆိုင်သောကျွန်တော်တို့ကတော့ဖခင်နဲ့ဆိုင်သောသူများဖြစ်ပါတယ် a godly family ဖခင်နဲ့တွားလာသောမိသားစုနှုတ်ကပတ်တော်ထဲမှာဖခင်နဲ့တွားလာတဲ့မိသားစုမြောက်များစွာကျွန်တော်တွေ့ရှိရတဲ့အထက်မှာအဲ့ဒီဖခင်နဲ့တွားလာတဲ့ဆိုတဲ့စကားသုံးနှုန်းခဲ့တဲ့လူတချို့ကိုတော့ကျွန်တော်တို့တီးတန့်လေးတွေ့နေပါတယ်အေးနောက်ဆိုရင်ဖခင်နဲ့တွားလာတယ်အခုရှိတယ်မကြခင်မှာအရှင်လက်လက်ချီဆောင်ခြင်းခံရတယ်မရှိတော့နော်အေးနော်အေးမိသားစုဆိုရှင်အာဒံနဲ့အေဝါကြောင့်လူတွေဆင်းသက်လာတာမှန်ပေမဲ့တစ်ချိန်မှာလုံးဝ generation အားလုံးဖြတ်စည်းခြင်းခံရရတဲ့ချိန်မှာကြံခဲ့တဲ့မိသားစုကနော်အေးပဲဖြစ်တယ်တမိသားစုပဲဖြစ်ပေမဲ့တစ်ကဘာလုံးပြန်လဲပြည့်သွားတယ်ဒီကျွန်တော်တို့ technically အာဒံနဲ့အေဝါရဲ့မျိုးနွယ်လို့ပြောလို့ရပေမဲ့ကျွန်တော်တို့ကအမှန်တကယ်ကနော်အေးမိသားစုကဒါလင်သစ္စာရှိလို့လူသားအားလုံးကျွန်တော်တို့အခုချိန်ထိမပြုံးတီးပဲနဲ့ဖခင်ရဲ့မေတ္တာခံစားရတာကတစ္ဆာရှိရဲ့မိသားတစုကြောင့်ပါဒါကြောင့်အငင်းပွားမယ်ဆိုရင်အာရန်အေးဝါရဲ့မျိုးနွယ်လားနော်အေးရဲ့မျိုးနွယ်လားဆိုရင်တော့နော်အေးတို့မိသားစုကြံခဲ့လို့ကျွန်တော်တို့ကြံနေတာပါအဲ့တော့ဟေဘဲအော်ရာဇာတဲ့မှာနော်အေးအကြောင်းကိုဘယ်လိုပြန်ရေးထားလဲဆိုတော့နော်အေးဒီမမြင်သေးသောအမှုရာတို့ကိုဖော်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအဖြစ်ကြောက်ရွံ့သောစိတ်ရှိပြီမိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကသင်္ဘောကိုတဲလေ၏ထိုတို့ယုံကြည်ခြင်းအပြင်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနဲ့ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏နောအေးသည်မမြင်သေးသောအမှုရာကိုတဲ့ဖော်ပြတော်ဗျာဒိတ်တော်ဆိုတော့ဗျာဒိတ်တော်မှာတော့ညင်နိုင်တဲ့အရာနဲ့တွဲပြီးပါလာရင် visualize ဖြစ်တယ်ဆိုရင်ဥမာ teaching method တွေမှာဒီ powerpoint တွေထိုးပြတယ်နော်ပြီးလို့ရှိရင်ကျဆက်တူလေးတွေနဲ့ပြတယ်တေးုပ်ဖော်တယ်အမြင့်အာယုံနဲ့ဆွဲဆောင်တယ်ဆိုပို့ပြီးတော့မှတ်မိအားကောင်းတယ်ဒါကြောင့်တင်တန်းနေပို့ချတဲ့ခါမှာတေးုပ်ဆောင်တာလေးတွေရှိတယ်ကျဆက်တူလေးတွေရှိတယ်ပုံဖော်တာလေးတွေရှိတယ်ဒါပေမဲ့နော်ရေးကကျတော့လုံးဝမမြင်ရသေးတဲ့အရာမိုးဆိုတာမရွာဘူးသေးဘူးရေကြီးဖို့ဝေးစွာမိုးတောင်မှတစ်ခါမှမရွာဘူးသေးတဲ့အချိန်မှာဖော်ပြချင်းခံရတဲ့ဗျာဒိတ်တော်ကိုယူယူမိုက်မိုက်ယုံကြည်တာဒါကြောင့်ဖခင်ရဲ့ဗျာဒိတ်တော်ကိုသင်ယုံကြည်တဲ့အချိန်မှာလက်တွေ့မကျတာတွေဖြစ်လာနိုင်တယ်။ဒါပေမဲ့အဲ့ဒီလက်တွေ့မကျပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်စစ်တာသင်ရထားတယ်ဆိုရင်စုပ်ကင်ပါ။ယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်လူတွေပြောမှာကိုကြောက်တဲ့စိတ်လည်းရှိမှာပဲသူမှာလူတွေဝေဖန်မှာပဲမင်းတို့အယူပဲတောင်ပေါ်တက်တက်ပြီးဘာသွားလုံနေရတယ်နဲ့ပေါင်းတရားကျော်။လူတွေရဲ့ကဲ့ရဲ့ခြင်းကိုလည်းသူကြောက်ရွံ့မှာပဲ။ဒါပေမဲ့အဲ့ဒါတက်ပို့ပြီးဖခင်ရဲ့ဗျာဒိတ်တော်ကိုသူကလေးစားတယ်။အဲ့ဒါနဲ့ပုံပြီးနှုတ်ကပတ်တော်ပို့ရေးကြောက်ရွံ့တယ်။ဒီနေ့သင်ဘာကိုကြောက်နေလဲ။လူတွေကလေမမြင်ရတာချင်းသူတရေဆိုပို့ကြောက်တယ်ဖခင်ဆိုတိတ်မကြောက်ဘူး။လူတွေကမမြင်ရတာချင်းတူအမောင်ဆိုကြောက်တယ်ဒါပေမဲ့ဖခင်ခင်ရဲ့ကြီးမားတော်ဖခင်ရဲ့ကြီးမြတ်ခြင်းကိုကြတော့ကျွန်တော်တို့လစ်လူရှုတတ်တယ်ယေရှုတော်ကာလမို့လို့ဒါမဟုတ်ဘူးဆိုရင်ဖခင်မျက်မှောက်တော်တွေကိုကျွန်တော်တို့တိုးဝင်ခွင့်ရှိကောမရှိဘူးဒါကြောင့်ကြောက်ရွံ့တတ်ဖို့လည်းတည်ရည်ကြီးတယ်ကျွန်တော်တို့ကိုယ်ကြယ်ဖခင်ခင်ကကြောက်ရွံ့စရာကောင်းတော်ဖခင်ဖြစ်တယ်တနည်းအားဖြင့်လည်းမေတ္တာဖခင်ဖြစ်တော်ကြောင့်ကျွန်တော်တို့ကိုယေရှုတော်အားဖြင့်ပတ်ရည်လို့ဒါကျွန်တော်တို့သူ့ကိုခံစားသိရှိတိုးဝင်လို့ရတာဖြစ်တယ်နောအေးကပဝန်းကျင်ရဲ့ရိုက်ခတ်မှုကိုကြောက်ရွံ့တာထက်နှုတ်ကပတ်တော်ယူရထားတဲ့ဗျာဒိတ်တော်ကိုပိုဆွဲလန်းတယ်ပိုကြောက်ရွံ့တယ်ဒီနေ့သင်ကြောက်เสียရရှိရင်ဘာကိုကြောက်နေသလဲအခြေအနေကိုကြောက်နေသလားမတေချာခြင်းကိုကြောက်နေသလားဖခင်ခင်ကိုပို့ပြီးတော့ကြောက်ရအောင်ကောက်ကြံခိုင်းချောင်းငယ်ကိုမှနော်အေးရဲ့ CV ကိုဒီလိုရေးထားတယ်လူငယ်များကျွန်တော်အလုပ်လျှောက်တော့မယ်ဆိုရင် CV တွေပြင်ကြတယ်အလုပ်တစ်ခုနဲ့တစ်ခုပြောင်းတော့မယ်ဆိုရင် CV တွေ update လုပ်ကြတယ်ကိုရေးရာဇဝင်တွေပြင်ကြတယ်အသက်အမည်အသက်နော်အရက်မောင်းနော်မြန်မာပြည်မှာဆိုလို့ရှိရင်စတိုးဆိုင်တွေမှာအရင်တော့ကျွန်တော်တွေ့ဘူးတဲ့အယောင်စီးမှာအလိုရှိသည်ရုပ်ရည်အတင်းတင်းရှိရမယ်ဘယ်အဆင့်ကိုအတင်းတင်းပြောလဲတော့မသိဘူးနော်ဆိုတော့ကိုချောလာပြီထင်လဲသူတို့ကမကြိုက်ရင်အတင်းတင်းရုပ်အတင်းတင်းမရှိလို့ပဲအလုပ်ပြုတ်အလုပ်မရတော့လို့ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ပြောချင်တာက CV မှာတတ်မှတ်ချက်တွေရှိတယ်ဒီနေ့နော်အေးရဲ့ CV ကိုဖတ်လိုက်တဲ့အချိန်မှာတော့အရင်ဆုံးမြင်လိုက်ရတာကတော့နော်အေးဒီဖြောင့်မတ်တော်သူမိမိအမျိုး၌စုံလင်တော်သူဖြစ်၏ဟာလေလုယာဖခင်ထခင်နဲ့တူတွာလာတတ်၏သင်ရဲ့ကိုရေးရာဇဝင်မှာဘွဲ့တွေဒီဂရီအထက်ထက်မရှိရင်နေပါစေသင်ဟာဖြောင့်မတ်တော်သူ righteousness ဖြောင့်မတ်ခြင်းနဲ့တက်ရှင်တော်သူမလိုအပ်ဘဲနဲ့เนาะကျွန်တော်တို့စကားကိုလျှောက်ပြောတာမျိုးတွေမဟုတ်တာတွေလျှောက်ပြောတာမျိုးတွေကိုရှောင်ဖို့အဲ့ဒါကျွန်တော်တို့ရဲ့ CV မှာပထမဦးဆုံး line မှာထည့်ဖို့ရည်ကြီးတယ်ဒုတိယကတော့မိမိအမျိုး၌စုံလင်တော်သူဖြစ်၏
ဒီနေရာမှာတော့မိမိအမျိုး၌ဖြစ်တဲ့အတွက်ကျွန်တော်တို့အမျိုးကကျွန်တော်တို့အတီးဆုံးပဲကျွန်တော်တို့မျိုးကကျွန်တော်တို့နားလေဆုံးပဲအမျိုးထဲမှာနာမည်ရဖို့တော်တော်ခက်တယ်အမျိုးထဲမှာเนาะကျွန်တော်တို့အတိမတ်ပြုချင်းခံဖို့တော်တော်ခက်တယ်ဒါကြောင့်လည်းသခင်ယေရှုက prophet တွေကသူတို့နေရင်မြို့မှာမျက်နာမရဘူးလို့ပြောတာနာဇရက်မှာသူနမေးလက္ခဏာကြီးကြီးမားမားတောင်လှုပ်ခွင့်မရတာကဖခင်သခင်ယေရှုမတက်နိုင်တာမဟုတ်ဘူးအမျိုးတွေကသူ့ကိုထင်သေးလို့အမျိုးတွေကသူ့ကိုလက်မခံလို့ဒီနေ့သင်ရဲ့အမျိုးတွေကသင်ကိုလက်မခံတာဖြစ်နိုင်တယ်သင်ရဲ့အမျိုးတွေကသင်ကိုကဲ့ရဲ့နေတာဖြစ်နိုင်တယ်ဒါပေမဲ့နှောရေးကတော့သူ့အမျိုးထဲမှာသူကစုံလင်တော်သူဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အမျိုးတွေထဲမှာမိသားစုထဲမှာစုံလင်တော်သူဖြစ်ဖို့ဖခင်ကောင်းချီးပေးပါစေနောက်တစ်ချက်ဖခင်နဲ့တူတွာလာဤဘသူတွေနဲ့တွဲတယ်လဲသင်ဒီနေ့သင်ဘသူနဲ့တွာလာနေတယ်လဲဆရာကြီးဒေါက်တာဒရော့ပ်တမ်ဆန်ကတင်ရဲ့အနာဂတ်ဆယ်နှစ်ကိုတည်ချင်တယ်ဆိုရင်ဒီနေ့တင်ဘသူတွေနဲ့အရန်ပူရပူရသွားနေလဲဆိုတော့ကြည်ပါရယ်ဂိမ်းကစားတဲ့မျိုးနဲ့တွဲရင်ဂိမ်းဆွဲသွားမယ်ဘောလုံးဝါဒနာပါတဲ့မျိုးနဲ့တွဲရင်ဘောလုံးဝါဒနာပါအလောင်းကစားဝါဒနာပါတဲ့မျိုးနဲ့တွဲရင်ဆွမ်းနောက်လေးသားလောင်းကစားအကြောင်းတော့တင်တည်လာပြီးတော့ဆွဲလန်းနိုင်တယ်ဒါကြောင့်တင်ဘသူနဲ့တွာလာတယ်လဲဆိုတာသိရကြည်တယ်နော်အေးကတော့ဖရာသခင်နဲ့တူတွာလာတယ်တပေါချန်ခိုင်းချောင်းငယ်ဆက်လေးရောက်လာတဲ့အခါမှာဖရာခင်ကနော်အေးကိုတင်ဘောဆောက်ခိုင်းတဲ့အချိန်မှာပြောတဲ့အရာလေးကိုကျွန်တော်ကြည့်အောင်ဂေါဖရာတစ်သားဖြင့်တင်ဘောကိုကိုဖို့တဲလို့တော့အထဲနိုင်လေအခန်းများကိုလို့လို့အတွင်းအပြင်ပတ်လေကိုထင်းရှူးစေးနဲ့တုတ်လို့အဲ့ဒီခေတ်တုန်းကဂေါဖရတစ်သားဆိုတာအရန်ရှားပါတဲ့တစ်သားတစ်မာသားဖြစ်တယ်အရန်ကောင်းတဲ့တစ်သားဖြစ်တယ်အဲ့ဒီတစ်သားကိုလည်းအခုလိုမျိုးအော်ဒါမှာပြီးတော့မှနော်ကျွန်တော်တမီလေးရအောင်မှနော်စကားပြောတဲ့ခါစားချီသေးတယ်တခုဆိုရင်ဖုန်းကောက်ကင်ပြီးတော့မှမာပေးလိုက်မယ်လေအွန်လိုင်းကနေဟောကြည့်ခေတ်ကြီးကပြောင်းလဲချက်ဆိုတော့အခုလို့အွန်လိုင်းကနေမာလို့ရတဲ့ခေတ်မဟုတ်ဘူးဂေါဖရတစ်သားဘနတန်နော်တခါတည်းtender ဆွဲလို့ quotation တောင်းလို့ရတဲ့ကိစ္စမဟုတ်ဘူး။ तू อ่ะ तू ไลค์ပြီးတော့မှခုတ်အောင်မှာ။ तू อ่ะ तू ไลค์ရှာရအောင်မယ်။ခဲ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 ကိုလောရတာဖြစ်တယ်။ဒါပေမဲ့ဖះစကားကို तू อ่ะတီးကြဆိုတာနားထောင်တယ်။ဒီနေ့ကျွန်တော်တို့အရင်เนาะ instant kit မှာလူဖြစ်လာတဲ့ခါကျတော့ instant coffee အခုရိုက်အခုယူ passport double เนาะ။အရင်ကို express တင်တဲ့ဖြစ်နေ။ဖြက်လန်းနေအရင်ပြန်လာနေခကြီးမှာ။ဖះခင်ကတင်နဲ့တင်မိသားစုလုံခြုံဖို့အတွက်တင်မောဆောက်ခိုင်းနေချိန်မှာ there is no shortcut in Christ. ခရစ်တော်ထဲမှာ shortcut မရှိဘူး။ကျောက်ကရှိတော့ရောယေရှုကဟိုမှာကလေးကနော်အာစာတန်သူ့ကိုတွေးဆောင်ဖျားယောင်းကလေးက၃ချိန်လာစုံစမ်းကလေးက short cut နဲ့သူလောကရဲ့အာဏာတွေအားလုံးသူယူခဲ့ပြီပေါ့လောဖျားသားဖြစ်ကြောင်းသူလက်ဝါးကလိုက်မှာတေကန်စရာမလိုပဲနဲ့ကြောက်ကိုမုတ်ဖြစ်အောင်လှုပ်လိုက်ပြီးတော့တခါလဲ wonders လှုပ်လိုက်ပြီး miracle လှုပ်လိုက်ပြီးတော့ဖြတ်လန်းနဲ့သွားလို့ရတာပေါ့ဒါပေမဲ့ခရစ်တော်ကဘယ်တော့မှဖြတ်လန်းမလိုက်ဘူး hallelujah ယုံကြည်သူများသင်မတရားသောငွေကိုမတက်မနဲ့ဖြတ်လန်းမလိုက်နဲ့နော်ကြော်စောကိတိကိုမမမောကြနဲ့ဘာလို့လဲဖျားထဲမှာဖြတ်လန်းမရှိဘူးဟုတ်ပြီဂေါဖရတစ်သားကိုယူပြီးတော့မှတင်းမောဆောက်တယ်ခိုင်းထားတဲ့အတိုင်းတားတယ်တိကျကျွန်တော်တို့မပြောတော့ဘူးအတိကျသူကလိုက်နာပြီးတော့မှအတွင်းအပြင်ပတ်လဲကိုထင်းရှူးစေးနဲ့တုပ်တယ်ဒီနေရာလေးမှာเนาะကျွန်တော်တင်းမောချင်းကိုယောက်ဘူးကြလားမသိဘူးကျွန်တော်တင်းမောချင်းကိုမကြခဏယောက်ဘူးတယ်ယောက်ဘူးတဲ့ခါမှာတင်းမောတွေကိုသူက dry dog လို့ခေါ်ပြီးတော့မှတနေရာမှာသူတို့တင်းမောကိုမောင်းလိုက်တယ်မောင်းပြီးတော့မှဒီစင်ကာပူလည်းရှိတယ်ဆမ်ဘာ1လို့เนาะကက်ပယ်လို့ရှစ်ပြည့်တွေအများကြီးရှိတယ်အဲ့မှာတင်းမောကိုမောင်းလိုက်ပြီးတော့မှပြီးတဲ့ခါမှာသူတို့ပိတ်လိုက်တယ်ပေးပြီးတော့အဲ့ဒီရေတွေအားလုံးကိုဆုတ်ထုတ်ပစ်လိုက်တယ်ပင်လေတဲ့ကိုဆုတ်ထုတ်ပစ်တဲ့အခါမှာအဲ့မှာ dry ဖြစ်သွားတယ်အဲ့မှာတို့လေကားတွေထောင်တယ်ညမ်းနေစင်တယ်တင်းမို့ကောင်းကောင်းတို့ဖာသေးစရာလှုပ်စရာတန်ရှင်းလှုပ်စရာရှိတဲ့အားလုံးလို့အဲ့ဒါကို dry docking လို့ခေါ်တယ်တင်းမို့ကို6 6တွတ်တွေလေးနဲ့တို့ကပြုတ်ပြင်တာဆိုတော့တင်းမို့ကျင်းတွေမှာကျွန်တော်တို့ကြည့်ရင်သိနိုင်တယ်အဲ့လိုချိန်မှာတင်းမို့ဖာစရာရှိတာထေးစရာရှိတာတို့လှုပ်ရတယ်ပြင်စရာရှိတာပြင်ရတယ်နော်ရေးလက်ထက်တုန်းကတင်းမို့ကျင်းလည်းမရှိဘူးဘာ ISO standard လည်းမရှိဘူးဘာမှ guideline လည်းမရှိဘူး as built drawing nothing ဘာမှမရှိဘူးเนาะ auto get မရှိဘူးဖခင်ခင်စီကတိုက်ရိုက်တိုက်ရိုက်နားထောင်ရတာဒီနေ့ကျွန်တော်တို့စမ်းစာတော်မှ application နဲ့ဖတ်လို့ရတယ် Google ကနေရှာလို့ရတယ်ဟော sound တွေရှိတယ်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့မရှာဘူးရှေးတန်ရှင်းသူတွေက Abraham ဘယ်တော့မှမသိဘူးဖခင်ကစကားပြောတယ်နေ့ကျွန်တော်ယုံကြည်တယ်နေ့တိုင်းသူ့ရဲ့ GPS ကို on ထားမှာကိုတော့ဒီနေရာမှာတော့ကျွန်တော်တို့ဘယ်နေရာရှိနေပြီဘယ်တော့ပြောင်းအောင်မှာလဲကိုတော့ဘယ်တော့ဘယ်ဘက်ကိုသွားရမှာလဲကိုရောအာဗြဟံကတော့ညနေတိုင်းမှာဘုရားနဲ့စကားပြောနေမယ်လို့ကျွန်တော်ယုံကြည်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့เนาะခင်မီတိုးတဲတဲ့ technology ခင်မှာကျွန်တော်တို့ရဲ့ gadget ကျွန်တော်တို့ရဲ့ ID ကျွန်တော်တို့ရဲ့เนาะဒီ networking ကျွန်တော်တို့ရဲ့ internet တွေကျွန်တော်တို့ဒီ device တွေထဲမှာတော့မှဘုရားကိုရှာလို့ရပေမဲ့အဲ့ဒါကိုအချိန်အဲ့အဲ့ဖက်ကိုမသွားပဲမဟုတ်တာနဲ့ချိန်ကုန်နေဒီနေ့နောင်တရရအောင်အဲ့တော့နော်ရီကဂေါဖရတစ်သားနဲ့တင်းမောဆောက်ပြီးတော့မှထင်းရှူးကိုတစ်ချိန်လုံးသူထင်းရှူးတုံနေမှာဘယ်ချိန်ထိတုံလဲဆိုတော့မိုးမရွာခင်တိတုံတယ်။ယုံကြည်သူများတင်းရဲ့မိသားစုလုံခြုံဖို့အတွက်ထင်းရှူးသည်ဟူသောယုံကြည်ခြင်းလေ့ကျင့်ခြင်းကျွန်တော်တို့ရဲ့နော်ဘိတ်သိက်ထဲမှာတက်ရှင်ခြင်းဖခင်ရဲ့နှုတ်ကပတ်တော်နဲ့ကျင်လည်ခြင်းဖခင်နဲ့တွာလာခြင်းထင်းရှူးစေတုံတာသူကဘယ်နှစ်ထပ်တုံရမလဲဆိုတာမရှိဘူး။သူရဲ့စမ်းတက်ခြင်းကဘယ်ချိန်မှလာလဲဆိုတော့မိုးကြီးပြင်းစွာရွာတဲ့ချိန်မှလာတာ
သူကတော့ဒီ game တွေမှာတယောက် live တစ်ခါပြင်ပြီး live ကိုပြန်ငားလို့ရတာဝယ်လို့ရတာတငယ်စင်းချင်းချီးလို့ရတာကျွန်တော် game တော့မစော့ဘူးပါဒါပေမဲ့ကြားဘူးနားဘူးအဲ့လိုမျိုး live တွေကိုဟိုကနေဆွဲဒီကနေဆွဲနောက်ပြီးလို့ရှင်ဘလို့ဆက်ပြီးတော့မှပတ်စံထည့်ပြီးတော့မှအသက်ကိုပြန်ဝယ်မရဘူးစမ်းတက်ခြင်းကတစ်ချိန်ပဲလာတယ်ဘယ်ချိန်မှလဲမိုးပြင်းစွာရွာတဲ့ချိန်မှာ तू ထင်းရှူးတုတ်တာလုံလားမလုံလားဆိုတာ on the spot မြေပြင်မှာတခါလဲဆမ်းရတာမြေပြင်မှာတခါလဲဆမ်းရတာဒီနေ့ကျွန်တော်တို့ချီဆောင်ခြင်းကာလနီးနေပြီယုံကြည်သူများမိသားစုကိုလုံခြုံဖို့ထင်းရှူးစေနဲ့တုံ့နေရတဲ့ကာလဖြစ်တယ်။ယုံကြည်ခြင်းကိုလက်မလွတ်ဖို့ကျွန်တော်တို့မိသားစုခြင်းကိုတည်ဆောက်မယ့်ကာလဖြစ်တယ်။နော်အေးခင်မှာကဲတော့လူတွေထိမ်းမြားခြင်းနဲ့လှုပ်ရှုပ်နေကြတယ်၊ပွဲခံနေကြတယ်၊ကျွန်တော်လှုပ်ရမယ့်ငန်းတာတွေဆက်လှုပ်ရမှာ။ဒါကိုကျွန်တော်မကန့်ကွက်ဘူး။ဒါပေမဲ့အဲ့ဒီအချိန်မှာမမျော်လင့်တဲ့အချိန်မှာနော်အေးခင်လိုပဲမိုးကြီးပြင်းချွာရတဲ့အချိန်မှာစမ်းတက်ခြင်းလာလိမ့်မယ်။အဲ့ဒီခါကျရင်ကျွန်တော်တို့တင်ပေါ်လုံခြုံရလား။အာမင်။နော်ရီကတော့သူ့ရဲ့ထင်းရှူးစေးနဲ့အတွင်းရောပြင်ရောတောင်းလျှောက်ထင်းရှူးစေးတုတ်နေတယ်ကျွန်တော်ထင်တယ်နော်ရီကထင်းရှူးစေးတုတ်လာခဲ့တဲ့အတွက်ဒါကြောင့်တငါတဲ့တွေနော်ဒီငါးဖန်းလေတွေနော်အခုခစ်လို့တင်းမောချင်းတွေမရှိခင်ကတည်းကလေထုတ်လုပ်တဲ့သူတွေကထင်းရှူးစေးကိုနော်ရီစီကတင်ယူပြီးတော့တုတ်လိုက်မယ်လို့ကျွန်တော်ထင်တယ်တင်ကတာဖះနဲ့တွားလာတယ်ဆိုရင်တင်ကအမြဲတမ်း၈ယောက်ပိုင်ယိုနီးယားဖြစ်မှာဖြစ်တယ်တင်ကတာဖះနဲ့တွားလာဆိုဘယ်သူမှမမြင်သေးတဲ့စီးပွားရေးအကွက်ဘယ်သူမှမသိသေးတဲ့အကွက်တွေကိုဖះခင်ကပေါ်ပြမှာဖြစ်တယ်ဘယ်သူမှမဆောက်ဘူးသေးတဲ့တင်းမောကိုတင်ကဆောက်နိုင်မှာဖြစ်တယ်ဘယ်သူမှမလုပ်ဘူးသေးတော့ຢာတွေကိုတီးရှင်းဖြစ်တယ် hallelujah အဲ့တော့နော်အေးကထင်းရှူးစေးကိုတုတ်တယ်တုတ်တယ်တုတ်တယ်ဘယ်ချိန်ထိလဲမိုးရွာတဲ့အထိတုတ်တယ် amen ဒါကြောင့်မိုးပြင်းစွာရွာတဲ့ချိန်မှာအသက်ရှင်သောတတော်အပေါင်းတို့ကောင်းကင်မှာငါကိုယ်တိုင်ပယ်ရှင်းမယ်ဆိုပြီးမြေကြီးကိုရေလွှမ်းမိုးစေတဲ့ခါမှာမြေကြီးပေါ်မှာရှိသမျှတည်ရကြမယ်တဲ့ဒါပေမဲ့တင်မူကကျွန်တော်တို့လောကမှာကျွန်တော်တို့ရဲ့နားမှာလူတစ်ထောင်ကျွန်တော်တို့လက်ရဘက်မှာလူတစ်တောင်လဲတော်လဲကျွန်တော်တို့မူကားဆိုတာကအရေးကြီးဆုံးပဲအတ္တဆံဖို့ပြောတာမဟုတ်နော်ဒါပေမဲ့ကျန်တဲ့သူတွေမိုးခါရေတောက်တိုင်းတောက်ဖို့မဟုတ်ဘူးကျန်တဲ့သူတွေလမ်းတလားတိုင်းကျွန်တော်လမ်းတလားဖို့မဟုတ်ကျန်တဲ့သူတွေကတန်တရားနဲ့တက်ရှင်တိုင်းကျွန်တော်တို့တန်တရားနဲ့တက်ရှင်ဖို့မဟုတ်ကျွန်တော်တို့ကကျွန်တော်မူကားယောရှုက as for me and my house အခုခါနန်ပြည်ရောက်ပြီတဲ့မင်းတို့ကိုးကွယ်ခြင်းနဲ့ဗျာကိုးကွယ်ဇန်နဲ့ဒါပေမဲ့ငါနဲ့ငါအိမ်သူအိမ်သားကမူတော့ hallelujah as for me and my house တင့်တွေ့တင်ဆုံးပြချက်ချရတယ်တင့်မိသားစုတွေတင်ဆုံးပြချက်ချရတယ်ဒီမှာနော်ရီကနော်ရီကိုဖះပြောတဲ့ကသင်နိုင်မူကငါပဒိညင်ကငါတီစီမီဟာလေလုယာသင်ဒီတားမယားချွေးမများနဲ့တကွာသင်ပေါ်ထဲသို့ဝင်ရမည်ဒါကြောင့်နောက်ဆုံးသောနေ့မှာအေဂိုရုပြင်လေးထွက်ခွာမဲ့အချိန်မှာတိုးတငယ်ရဲ့အသွေးစိတ်တငယ်ရဲ့အသွေးတုတ်လင်းထားတဲ့အိမ်ထဲမှာနေတဲ့သူကဒါလင်ပဒိညင်တရားအစ်စ်ဖြစ်တော်ပတ်တခါတိုးတငယ်ရဲ့အသွေးသွန်းခြင်းကြောင့်လို့မြောရတယ်ပူပူမူပြောရရင်အဲ့ဒီထဲမှာအဲ့အိမ်ထဲမှာတွေးတုတ်လာတဲ့အိမ်ထဲမှာနေတဲ့ဒူတိုင်းဖြစ်တဲ့အတွက်ရုတ်တရက်လာလေတဲ့တငယ်ချင်းတယောက်တောင်မှအဲ့ဒီအသွေးတုတ်လင်းထားတဲ့အိမ်ထဲဝင်လာတဲ့ခါမှာအဲ့ဒီနေမှာသူကလွတ်မြောက်မှာပဲတရားစီရင်ခြင်းကနေဒါကြောင့်အသွေးတော်ဆိုတာအဲ့လောက်ထိအရေးကြီးတယ်နော်အေးကိုတော့ပြောတယ်တင်မူကားတဲ့ငါပရိညင်ငါတီးစေမယ်မိသားစုအားလုံးတင်မောတဲ့ကိုဝင်ရမယ်ကဲဟုတ်ပြီဘောက်ကျန်ခန်းကြီးကိုအငယ်18အနေနဲ့20ရောက်လာတဲ့ခါမှာတပံရေသည်အာကြီး၍မြေကြီးပေါ်မှာအလွန်တိုးတက်သဖြင့်တင်မောသည်ရေမျက်နှာပြင်ပေါ်၌မျောလျက်နေ၏ဟိုတောင်ပေါ်မှာစောက်ထားတဲ့တင်မောကြီးကရေကြီးလာရေကြီးလာတဲ့ခါမှာတောင်ပေါ်တက်လာရေရက်တက်လာပြီးတော့နောက်ဆုံးတင်မောကရေထဲကိုမျောသွားပြီနောက်တပံရေသည်အာကြီးသောကြောင့်မိုးကောင်းနေရှိသည်များသောတောင်ကြီးအပေါ်တို့မှာမြုပ်ကြ၏တောင်နေအပေါ်မှာမြုပ်သွားပြန်ပြီရေမြုပ်သောတောင်တို့ထက်၌လွမ်းတက်သောရေသည်15တောင်ရှိသည်အခုခေတ်လိုအခုလက်ရှိကျွန်တော်တို့တည်ထားတဲ့ record အရာပေါ့အမအောင်ဆိုရင်ခါခါဒီမောင့်에버렛 တောင်ကအမြင့်ဆုံးဖြစ်တယ်ကဘာမှာဆိုတော့ဆိုကြအောင်ဆို에버렛 တောင်ရဲ့အထက်မှာနောက်ထပ်22ဘီလောက်15တောင်လောက်ထပ်ပြီးတော့ရေရမြင့်သေးတယ်ဆိုတော့တကဘာလုံးကတော့ရေနဲ့အတည်ပြီးသွားတယ်ဆိုတော့ရေဆိုတာအားအရန်ကြီးရေနော်တော်ရင်တောင်ရေအားကကျွန်တော်တို့တော်တော်လေးကိုမလွယ်ဘူးရေစီးလာပြီဆိုလို့ရှိရင်ကန်းနေပြိုလာတယ်ရေစီးလာပြီဆိုလို့ရှိရင်ဘလောက်ပဲခိုင်ခန့်တဲ့ကြောက်ဆောင်တွေတောင်မှရေကတိုက်စားသွားတယ်ရေရဲ့အရှင်ကမနေဘူးနော်လေရေရှည်မနေဘူးအဲ့တော့အဲ့ဒီရေဒုကြီး volume ကြီးကိုတွက်ကြည့်လိုက်တကဘာလုံးပဲအဲ့လောက်ကဘာလုံးလောက်တကဘာလုံးကိုလွှမ်းမိုးနေတဲ့ရေရဲ့ pressure ဘလောက်များမလဲအဲ့ဒီချိန်မှာထင်းရှူးတုတ်ထားတဲ့တင်းပေါ်ကလုံလုံးပဲဆိုတော့ तू ဘလောက်တောင်တုတ်ထားလဲဆိုတာစိတ်ဝင်စားစရာကောင်းတယ်ကောင်းရင်ရောက်ရင်မေးကြည့်လို့ရဘယ်နဲ့ထက်လဲဆိုတာ तू မှတ်မိရင် तू ပြောလိမ့်မယ်ဆိုတော့ကျွန်တော်တို့လည်းเนาะကျွန်တော်တို့ဒီညမှာရန်တမ်းမန်းနဲ့လုံလောက်ပြီးငါယုံကြည်ခြင်းလုံလောက်ပြီးတော်ပြီးတမ်းပြီးလုံးလို့မရအောင်နောက်ဆုံးချိန်ထိယုံကြည်ခြင်းကိုအမြဲတမ်းတွေးရမှာယုံကြည်ခြင်းကိုအမြဲတမ်းထင်းရှုတယ်တော့ရမှာအာမင်စံတက်တဲ့ကာလမှာကျွန်တော်တို့ကလုံးဝတော့ဆာမွဲနီးမှ spot နန်ကြားထောက်ပြီးတော့မှဟို chapter လေးကြည့်လိုက်ဒီဟာလေးကြည့်လိုက်ပုံပဲနဲ့ညံ့ညံ့ကြည့်အောင်စာကြည့်ထားတဲ့သူကနေ့တိုင်းထင်းရှုစေးတုတ်ထားတဲ့သူကဆာမွဲကြတော့ AC ပဲ
ဆာမွေးခန်းနေထွက်လာတဲ့ချိန်မှာတချို့တွေကမုံကိုကိုဖြစ်သွားတယ်တချို့တွေကကြောက်နော်ဘာဇော်ဖြစ်နေငါအောင်မလားကြမလားချို့ကြတော့လုံလုံလျာလျာမဖြေခင်နဲ့အောင်ပြီးသားဖွဲ့တွေရှိတယ်ဒီနေ့ယုံကြည်ခြင်းပိုင်းမှာကျွန်တော်တို့ကဒါငြေရန်ထင်းရှူးစီကိုတုံနေမယ်ဆိုရင်မိုးကြီးပြင်းစွာရွာတဲ့ခါမှာတောင်တွေအထက်မှာ15တောင်လောက်ထပ်မြင့်ပါစေအောင်ပရက်ရှာတွေအရန်များပါစေအောင်ကျွန်တော်တို့ကလုံခြုံတော်သူများဖြစ်တယ်အာမင်ဒီနေ့အလုံမှာပရက်ရှာရန်များတဲ့ခေကလေးတွေတော့မှကြောင်းမာတော့မှပရက်ရှာများတယ်မူကြိုကလေးတွေတော့မှကျူရှင်ပြန်တက်ရတဲ့ခေအဲ့လိုအချိန်မှာကျွန်တော်တို့ pressure တိတ်များတဲ့ဒီလောကမှာကျွန်တော်တို့ pressure ကနေလုံခြုံဖို့အတွက်ကယုံကြည်ခြင်းပဲရှိတယ်။ hallelujah ယုံကြည်ခြင်းကိုလုံခြုံနိုင်ဖို့တယောက်စီတန်ဖျားကောင်းကြီးပေးပါစေ။နောက်မိသားစုတစုကိုဆက်ကြည့်မယ်ဆိုမောရှေ။မောရှေကိုဖွားမြင်ပြီးတော့အစင်းလာတော့တငယ်ဖြစ်တာကိုမိဘတွေတွေ့တယ်ဖွက်ထားတယ်ဖွက်ထားတယ်။ဒါပေမဲ့ရှင်မင်းအမိန်ကသူတို့ကကလေးယောက်ျားလေးဆိုရင်အတေတတ်ဖို့အမိန်ထားတာဆိုတော့ဖွက်ထိုင်းနဲ့၃လထိတော့သူတို့ဖွက်နိုင်တယ်။ယုံကြည်ခြင်းအားဖြင့်ရှင်မင်းအမိန်ကိုဖြည့်ဆန်းတာ။ဒီနေ့ကျွန်တော်တို့ဖျားခင်နဲ့ပတ်သက်လာပြီးအသက်ရှင်ခြင်းတည်ခြင်းနဲ့ပတ်သက်လာပြီးဆိုရင်တော့ကျွန်တော်တို့ဖျားကိုပဲအရင်ဆုံးနာခံဖို့ပဲရည်ရှိရဖြစ်တယ်။နားရှိတော်သူမြေကကြားပါစေ။ဒါကြောင့်ယုံကြည်ခြင်းအားဖြင့်ရှင်မင်းအမိန့်ကိုမကြောက်ဘဲသုံးလပတ်လုံးဝတ်ထားတယ်။နောက်ဆုံးမှာဖွက်လို့မရနိုင်တော့တဲ့အခါမှာကမာဂိုင်းပင်ဖြင့်ထွံ့မြောက်ကြံခိုင်းရင်နှစ်အငယ်၃ဝန်းနဲ့၄မှာဖြစ်တယ်။ရက်တဲ့ပခက်ကိုယူ၍ရေညှိနဲ့တစ်ဆေးဖြင့်လူးပြီးလင်လာပြန်ပြီးတစ်ဆေးနဲ့ရေညှိကျွန်တော်တို့ဘဝတွေဟာလေနော်မြစ်ထဲမှာမျောလိုက်တဲ့မောရှေလေးရဲ့ပကက်လိုပဲတောင်ထိပ်မှာလွင့်နေတဲ့တောင်ပေါ်မှာတော့မှ15တောင်လောက်မြင့်တဲ့ရေပေါ်မှာတွားနေတဲ့နော်ရီတင်မောလိုပဲအကွယ်ကမရှိကျွန်တော်တို့ကလွတ်လပ်လာဟာဖြစ်နေတယ်တိုက်ခိုက်မှုအားလုံးကကျွန်တော်တို့ထိခိုက်နိုင်တဲ့သူဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုလုံခြုံစေတာကယုံကြည်ခြင်းတရားသူတို့ဖွက်ထားတာကယုံကြည်လို့ဖွက်တာဘုရားကွယ်ကမယ်ဆိုတော့ယုံကြည်လို့အခုလည်းပဲယုံကြည်ခြင်းနဲ့သူတို့အကွက်စင်တာမဟုတ်ဘူးဖះတင်အုံနောက်တင်းရဲ့အုံနောက်ကလေးနဲ့ကျွန်တော်ရဲ့အုံနောက်နေအကွက်ဆင်ရင်ဘလောက်လှပအောင်ကျွန်တော်အကွက်ဆင်နိုင်ပါလေဒါပေမဲ့ဒါရိုက်တာယေရှုကတော့ကျွန်တော်တို့အတွက်အကောင်းဆုံးဇာညွန်းစီရပါစာတန်းကအစိုးကြံစီတဲ့အချိန်မှာလည်းအကောင်းဆုံးဖြစ်အောင်ပြန်ပြင်ပေးနိုင်တာကကျွန်တော်တို့ရဲ့ဇာညွန်းစီရကြီးဖြစ်တယ်ဟာလေလုယာသူကတော့တခြားလူမျိုးဖန်ဆင်းရှင်ဖြစ်တယ်ကျွန်တော်တို့ကအမိဝမ်းထဲကနေတည်တော်ဖះဖြစ်တယ်ကျွန်တော်ရဲ့သဘင်ဘယ်နှပင်ရှိတယ်ဆိုတာဆက်ရေတွက်ပြီးမှသားတယ်ဖះဖြစ်တယ်သူရဲ့လက်ဖွားတော်မှာကျွန်တော်ရဲ့အညီကိုရေးမှတ်ထားတဲ့ဖះခင်ဖြစ်တယ်ဟာလေလုယာအဲ့တော့ရင်းကြီးနဲ့တစ်ဆေးကိုလူပြီးတော့မှပကက်ထဲမှာသူငယ်ကိုထည့်လိုက်တယ်။အဲ့ဒီပကက်ကိုဘသူလှုပ်တယ်လဲ။တစ်ဆေးတွေဘလို့လှုပ်လဲဆိုတာတော့သေစိတ်မသိပေမဲ့တေချာတာကတော့အရွယ်မရောက်သေးတော့မောရှေတာသူ့အတူမလှုပ်နိုင်ဘူး။ဒီနေ့မိသားစုပြုစုတော်လာမှာသူရဲ့လူမမယ်ကလေးရွယ်တွေကသူတို့ယုံကြည်ခြင်းမသိစောက်နိုင်သေးတဲ့ကာလမှာမိဘတွေကျွန်တော်တို့တွေအကြီးတွေကကျွန်တော်တို့အကိုတွေအမတွေကကျွန်တော်တို့တွေကဦးလေးတွေအတော်တွေကကျွန်တော်တို့ကလူမမယ်အရွယ်ယုံကြည်ကာစကလေးတွေကိုယုံကြည်ခြင်းမှာနုနယ်သေးတဲ့သူတွေကိုကျွန်တော်တို့ကပကက်တွေကိုကျွန်တော်ဆင်ပေးရမယ်လုံခြုံဖို့အတွက်ကျွန်တော်ကာကွယ်ပေးရမယ်သူတို့မယုံကြည်နိုင်သေးဘူးဒါကြောင့်မလို့မိဘများညီကိုမောင်တို့မများတင်ပြုစုမှ infant လို့ခေါ်တဲ့နော်လူကြီးသူငယ်တွေရောကလေးတွေရောလူကြီးတွေရောကျွန်တော်တို့ပြုစုမှရမယ့်သူရှိရှိရတယ်ဒါကြောင့်ယုံကြည်ခြင်းပိုင်းမှာပြုစုဖို့အတွက်တယောက်စီတိုင်းဖျားကောင်းကြည့်ပေးပါစေပကက်ထဲမှာသူငယ်ကိုထည့်တယ်တေချာတာကတော့ quality test တော့အရန်ကောင်းမှဖြစ်မယ်ဘာလို့ဆိုတော့ကလေးကရေမကူးတတ်သေးဘူးသူတို့လှုပ်လိုက်တဲ့ပကက်လေးကရေမလုံဆိုရင်ဒုက္ခရောက်ပြီ။ဒါကြောင့်မိဘများတင့်ကလေးတွေကိုလုံခြုံတဲ့ပကက်ထဲမှာထည့်ပါ။မိဘများယုံကြည်ခြင်းပိုင်းမှာလုံခြုံနိုင်ဖို့ရန်အတွက်သင်ဟာအကွယ်ကာပေးရမှာဖြစ်တယ်။အာမင်။သူငယ်အမလည်းဘယ်သူဖြစ်မီကိုတည်မြင်စေခြင်းကအဝေးနဲ့ရက်လေ။အဲ့ဒီအမကတခြားလူမဟုတ်ဘူး။80ကျော်အရွယ်မှာနော်အေးလုံးပင်လေကြီးနဲ့ချမ်းကွဲသွားပြီးဟိုဘက်ရောက်သွားတဲ့ချိန်မှာတမ်ပရင်းနဲ့ကခုံပြီးတော့မှကိုးကွယ်ခဲ့တော့မီဒီယံဖြစ်တယ်အဲ့တော့မီဒီယံဒီမောရှေရဲ့အမမီရီယံမောရှေရဲ့အကိုအာရုံသူ့ကိုဘာသာပြန်ပေးတဲ့အကိုဒီမောင်နှမ၃ယောက်ကဒီချိန်မှာကျွန်တော်တို့ဒီနေရာမှာအာရုံရဲ့အကြောင်းကိုမရေထားပေမဲ့သူ့အမမီရီယံအကြောင်းကိုရေထားတယ်နောက်တစ်ချိန်မှာမောရှေကစကားထစ်တယ်ကျွန်တော်မလုပ်နိုင်ဘူးဆိုတဲ့ချိန်မှာစကားပြောပေးမယ်မင်းကိုလာနေပြီဆိုတော့ဒီမောင်နှမ၃ယောက်အကြောင်းကိုလည်းကျွန်တော်တို့ဟောမယ်ဆိုရင်အကြာကြီးဟောစရာရှိရဲ့ဒီနေ့ချစ်တော်မိတ်ဆွေတည့်ရဲ့မောင်နှမတွေအားလုံးလည်းယုံကြည်သူဖြစ်ဖို့မောင်နှမအားလုံးကဖခင်ခင်အလိုတော်ဆောင်တော်သူဖြစ်ဖို့ယေရှုနာမ၌ကောင်းချီးပေးတယ်အာမင်ဒီနေရာမှာမီရီယံရဲ့အဓိကသူ့ရဲ့ပါဝင်မှုသူ့ရဲ့ဇက်ဆောင်မှုကလည်းအရင်ရေးကြည့်ပြန်အောင်ဆိုတော့မီရီယံကလိုက်ကြည့်ပြီးတော့မှဒီပကက်ဘယ်မှာတင်သွားပြီလဲဘယ်ရောက်သွားပြီလဲဆိုလိုက်ကြည့်တဲ့အခါမှာဖာရောဘီရဲ့သမီးရေချိုးဆင်းလာတဲ့အချိန်မှာရေစိတ်မှာမြစ်စိတ်မှာသွားပြီးတော့ဆုံတွေ့တယ်အဲ့မှာသူမိတ်ဆက်ပေးလိုက်တယ်သူ့အမေကိုယ်တိုင်ကကလေးထင်းပြန်ဖြစ်သွားတယ်အကွက်ကရမ်းလာတယ်
မိတ်ဆွေတင်းနဲ့ကျွန်တော်ဆွဲနိုင်လာတဲ့အကွက်တွေကအလကားပဲဖခင်ဆင်ပေးပြီဆိုရင်တော့ဖခင်ရဲ့ဇာညုံကသာလင်းအကောင်းဆုံးဖြစ်တယ်သူ့လက်ထက်မှာအနိုင်ရအောင်ကိုညာကိုအမိပြုတ်ပဲအမိမပြုတ်ပဲတွားလေရမှာဖခင်ကိုအောင်းမေးရအောင်ဒါဆိုရင်ဖခင်ကစာရန်စိုးကြံစီတဲ့အကွက်ကိုတောင်မှ तू ကအကောင်းဆုံးဖြစ်အောင်ပြန်လုပ်ပေးမှာဖြစ်ပါတယ်အာမင်အဲ့တော့နောက်မိသားစုကိုကျွန်တော်ကြည့်အောင်ဖိလိပ္ပုမိသားစုဒါကတော့နောက်ဆုံးမိသားစုဖြစ်တယ်ဖိလိပ္ပုမိသားစုဖိလိပ္ပုဆိုတာကနော်တမန်တော်ကြီးဖိလိပ္ပုမဟုတ်ဘဲနဲ့ तू ဟာတမန်တော်ဥဒုခန်းကြီး6မှာပြောတဲ့ဇပွဲထိုး9ယောက်ထဲရတယောက်ဖြစ်တယ်။ကြည့်အောင်ကဲသရီမျိုးကိုရောက်လာတယ်။ရှင်ပေါလုနက်ဖြန်နေနဲ့ထွက်သွားပြန်ပြီးကဲသရီမျိုးရောက်လျင်ဆရာ9ပါးအပါ9ပါးအဝင်သာသနာပြုဆရာဖိလိပ္ပု၏အိမ်သို့ဝင်၍နေကြ၏။ထိုသူ၌ပရောဖက်ပြုသောသမီးကညာ4ယောက်ရှိ၏။တမန်တော်ဥဒုခန်းကြီး6အငယ်35မှာဟယ်လနစ်ဒီနဲ့ဂျူးတွေကြားထဲမှာပြဿနာတွေဖြစ်တဲ့အချိန်မှာတမန်တော်ကြီးတွေကဲငါတို့ကတော့တရားဟောတဲ့ဖက်ပဲလို့တော့မယ်အဲ့တော့ဉာဏ်ပညာနဲ့၎င်းဝိညာဉ်တော်၎င်းပြည့်စုံတဲ့အသေးရရှိသော9ယောက်ကိုရှာဆိုရှာပြီးတော့အဲ့ထဲမှာပထမဆုံးမာတူရာဖြစ်တဲ့တထေဘန်တို့လည်းပါတယ်အဲ့မှာဖိလိပ္ပုလည်းပါအဲ့ဒီဖိလိပ္ပုပေါ့ဒီတည်းကပါတယ်ဖိလိပ္ပုပေါ့ဆိုတော့သူတို့တွေကိုဇပွဲထိုးဖို့အတွက်ဖိတ်သိမ့်ပေးလိုက်တယ်အလုပ် operation ပေါ့အတင်းတော်ရဲ့ဝေယဝိဆာတွေလုပ်ဖို့အတွက်သူတို့တောင်းပေးလိုက်ပြီးတော့မှသူတို့တမန်တော်ကြီးတွေကငါတို့တရားပဲဟောတော့မယ်ကျန်တော်ကိုဒီ9ယောက်ကိုတောင်းပေးမယ်ဆိုပြီးတော့မှခွဲခန့်လိုက်တယ်အဲ့တော့အဲ့ဒီထဲပါတဲ့ဖိလိပ္ပုဖြစ်တယ်သူမှသမီးကညာ၄ယောက်ရှိတယ်အဲ့ဒီ၄ယောက်စလုံးကပရောဖက်ပြုတယ်ဆိုလိုတာကကျွန်တော်တို့ဘုရားခင်ကမိသားစုလိုက်မိသားစုလိုက်ကောင်းကြီးပေးมาဖြစ်တယ်ဒီနေ့တင်းရဲ့မိသားစုမှာစကားနားမထောင်တဲ့တာသမီးတယောက်ရှိကောင်းရှိနိုင်တယ်ဒါပေမဲ့ဖိလိပ္ပုကဲတို့သမီး၄ယောက်ရှိကညာ၄ယောက်သမီးကညာ၄ယောက်စလုံးကပရောဖက်ပြုတယ်ဟာလေလုယာဒီနေ့တင်းတို့ဆီယာမနော်တင်းတော်မှာတနေရာမှာဥဆောင်နေရာမှာဒါမလို့ရှိရင်တကယ်ကိုလေးစားရတဲ့ယုံကြည်ခြင်းမဲ့မှာကြီးမားလွန်းတဲ့အမှုမှတမန်တော်ကြီးတွေဖြစ်မှာမဟုတ်ပဲနဲ့ဒီမှာအသင်းတော်မှာဇပွဲအထုဖြစ်တာဝန်ထမ်းဆောင်နေတဲ့ဖိလိပ္ပုကသာသနာပြုဆရာဖြစ်သွားတယ်ကျွန်တော်ယုံကြည်ရာကတော့ HIC မှာကျွန်တော်ရတဲ့အချိန်လေးကိုကုတ်ကပ်ပြီးအလုပ်လုပ်နေရင်းနဲ့အာပင်ပန်းနဲ့ကြားနေအချိန်ပြည့်ဝိညာဉ်နဲ့အချိန်ပြည့်ဆောင်တဲ့အချိန်ပိုဝိညာဉ်နဲ့ကျွန်တော်တို့အမှုဆောင်တဲ့သူတွေတနေ့ကျရင်ကျွန်တော်တို့ရောက်တဲ့မြို့ရွာတွေတည်တည်မှာသာသနာပြုဆရာတွေဖြစ်ဖို့ဘုရားခင်ကောင်းချီးပေးပါစေ hallelujah အဲ့တော့ဖိလိပ္ပုကအဲ့ဒီမှာကဲသရီမြို့မှာနေထိုင်ပြီးတော့သာသနာပြုနေတယ်တဲ့တော့တမိုင်းကိုပြန်လေ့လာမယ်ဆိုနောက်ဆုံးမှာတော့သူညင်ပိုင်းနေဆက်ချင်းတွေပူပြီးပြင်းထန်လာတဲ့ခါမှာသူတို့အဲ့ကနေပြီးတော့မှအေရှာမိုင်းနာအေရှာမိုင်းနာဘက်ကိုသူတို့ပြောင်းသွားတယ်ပြီးတော့မှအဲ့မှာဖိလိပ္ပုကမာတူရာဖြစ်အသေးခံသွားရတယ်အဲ့တော့ထိုသာသနာပြုဆရာဖိလိပ္ပုမှာလည်းတမီးကညာ၄ယောက်ကအားလုံးကပရောဖက်ပြုတယ်ဒီနေ့မိသားစုအသီးသီးကိုလေ့လာတဲ့ခါဒီထက်အများကြီးလေ့လာဆရာအများကြီးရှိတော်လဲတင်းတဲ့ကျွန်ုပ်ကတော့ယောရှုပြောသလိုကျွန်တော်နဲ့ကျွန်တော်မိသားစုကတော့ဖခင်ရဲ့မှုတော်ပဲဆောင်ပဲသခင်ဖခင်ကိုပဲစေခံမယ်လို့ပြောတယ်ဖိလိပ္ပုတို့မောရှေတို့နော်မောရှေတို့မိသားစုပြီးရင်နော်ယီတို့မိသားစုအတီးတီးသူတို့ရဲ့လျှို့ဝှက်ချက်ကတော့ဖခင်နဲ့တွားလာတယ်ယုံကြည်ခြင်းကိုဘယ်သူမှခိုင်းစရာခိုင်းဘယ်သူမှလာပြီးတော့မှ supervise လုပ်နေတာမဟုတ်ဘယ်သူမှလာပြီးတော့ inspection လုပ်နေတာမဟုတ်ဘဲနဲ့သူ့ရဲ့တင်းမောကိုလုံခြုံအောင်လုပ်တယ်အသက်ရှင်ခြင်းနဲ့တည်ခြင်းဖြစ်တဲ့အတွက်မောရှိကလေးက3လသားလည်းဖြစ်ဖြစ်တဲ့အတွက်ရေထဲမှာတည်သွားနိုင်တဲ့အတွက်သူ့အဖေနဲ့မေကစွန့်စွန့်စားစားဘလောက်တောင်မှအဲ့ဒီပက်ကက်ကိုလူမသိအောင်သူတို့အိမ်ထဲမှာပက်ကက်ကိုရအောင်ရက်မလဲဘလောက်တောင်ရေညိနဲ့တစ်ဆေးတွေကိုရအောင်ရှာပြီးတော့လုံခြုံအောင်လုပ်မလဲအဲ့လိုပဲဒီပက်ကက်ကိုသွားတဲ့အချိန်မှာသူ့အမကမလန်းမကန်းနေမယောင်မလဲနေနဲ့စောင့်နေရဘလောက်ကြောက်ရှာမလဲမင်းမငယ်တယောက်အနေနဲ့မောရှိတဲ့2နှစ်လောက်ကြီးရဲ့ဒါမှမဟုတ်ရှင်ဘယ်နှစ်နှစ်လောက်ကြီးတယ်အတိအကျမသိရပါပဲဆားပါတော့4 5နှစ်လောက်ကြီးမယ်ဆိုရင်အဲ့ဒီကလေးလေးကဒီကစ်ရွယ်လေးကရေဆက်နားမှာသူ့မောင်လေးကိုအရန်ချစ်ပြီးသူ့မောင်လေးရေနစ်မှာလဲကြောက်သူ့မောင်လေးဘယ်ရောက်မလဲဆိုတာစိုးရိမ်တဲ့မျက်ဝန်းနဲ့ကြည့်နေတဲ့မိရံကိုကြည့်အောင်ဒီနေ့တင်းရဲ့မောင်နှမတွေမပြည့်စည်ဖို့အတွက်တင်းရဲ့ညီကိုမောင်နှမတွေရေမမြုပ်ဖို့အတွက်တင်းမှာတာဝန်ရှိတယ်တင်းရဲ့မိသားစုဝင်တွေတစ်ချိန်မှာကြီးမားစွာသောစီရင်ခြင်းလာတဲ့ခါမှာတင်းမောထဲမှာရောက်နေဖို့အတွက်တင်းမှာတာဝန်ရှိတယ်ဒါကြောင့်ဒီလမှာကျွန်တော်မိသားစုတွေကိုငွေပို့တာလည်းမကျေနပ်ကြဆိုနဲ့ကျွန်တော်မိသားစုတွေကိုဆူတောင်းပေးုံမကားတော့ပဲနဲ့သူတို့ရဲ့အသက်တာတစ်ခုလုံးဟာကျွန်တော်တို့ဖခင်ခင်ထဲမှာယုံကြည်ခြင်းတည်ဆောက်တော်သူများဖြစ်ဖို့တနေ့မှာတရားစီရင်ခြင်းနေ့ရက်ရောက်လာတဲ့ခါမှာတင်းမောထဲမှာလုံခြုံတော်မိသားစုတွေဖြစ်ဖို့ဖခင်ရှင်ကောင်းချီးပေးပါစေအာမင်ဒီမိုတိဩရစာပထမဆုံးခန်းကြီး9ငယ်10မိမိလူတို့ကိုမပြုစုထိုများမကမိမိအိမ်သူအိမ်သားတို့ကိုမပြုစုသောသူမိတွေကယုံကြည်ခြင်းတရားကိုညှင်းပယ်၏မယုံကြည်ဘူးသောသူထက်သာ၍ယုံမာ၏ချစ်တော်မိတ်ဆွေတင်းရဲ့အိမ်သူအိမ်သားတင်းကို DNA group တစ်ခုထဲမှာထည့်ထားတာတင်းကိုမိသားစုတစ်ခုထဲမှာเนาะထည့်ထားတာမျိုးနွယ်တစ်ခုထဲမှာထည့်ထားတာအချင်းကြီးမဟုတ်ပါဘူးတင်းအိမ်သူအိမ်သားတွေတိစောက်ဖို့ရအတွက်ဖြစ်ပါတယ်ထို့ကဲ့သို့တိစောက်ခြင်းဟာယုံကြည်ခြင်းတရားကိုပြုစုခြင်းဖြစ်တယ်ညင်တောင်ပြောမယ်ဆိုရင်နော်ရေးတင်းပေါ်စောင့်နေတာက
သူ့မိသားစုကိုပြုစုနေတာဖြစ်တယ်။မောရှေကိုရေထဲကိုလွတ်နေတာကမချစ်လို့မဟုတ်ဘူး။သူ့ကိုအိမ်ကနေညှင်းပယ်လိုက်တာမျိုးမဟုတ်ပဲနဲ့ဖခင်ရဲ့အလိုတော်ပြည့်စုံဖို့အတွက်စွန့်စားပြီးတော့မိသားစုအားလုံး plan ချပြီးတော့ငါတို့ကတော့ပကက်ရက်ပြီးပြီ။မိဗျံနင်ကသွားနဲ့အမကြီးဖြစ်တဲ့အတွက်လိုက်ကြည့်မောင်လေးကိုတရားကြည့်ခဲ့နော်။တရင်ပို့နော်။တေးချာတို့မိသားစုလိုက် plan ချထားတယ်။ဒီနေ့ကျွန်တော်တို့ရောကျွန်တော်မိသားစုအသေးသေးတယောက်တစ်ယောက် back to back တယောက်ရဲ့ကြောကိုတယောက်ကြောထောက်နှောက်ခံအဖြစ်နဲ့ကာကွယ်ပေးဖို့ဘယ်နှစ်ယောက်ကဒီနေ့ဆုံးဖြတ်ချက်ချသလဲ။တင်းရဲ့သားသမီးတွေကိုတရားလမ်းထဲနဲ့တွေးဆောင်ဖို့တင်းရဲ့မိသားစုအတွက်ယုံကြည်ခြင်းတည်ဆောက်ဖို့ဘယ်နှစ်ယောက်ကဒီနေ့ဆုံးဖြတ်ချက်ချပြီလဲ။ဟေးကိုတော်နဲ့တာရွေးနီးစီပါ။အိုးအဖာကျွန်တော်တို့ကိုတော်နဲ့တာရွေးနီးစီပါ။ကျွန်တော်တို့မိသားစုဝင်တဲ့အားလုံးဖခင်နဲ့တာရွေးနီးဖို့ရန်အတွက်မိဘတွေပဲတာဝန်ရှိကြမှာမဟုတ်ဘူး။သားသမီးတွေမှလည်းတာဝန်ရှိတယ်။ဒါကြောင့်တင်းယုံကြည်ရင်တင်းနဲ့တင်းရဲ့အိမ်သူအိမ်သားအားလုံးကဲတင်ခြင်းတို့ရောက်မယ်။ဖះစီကိုခေါ်ရအောင်ဖះစီကိုတိုးဝင်ချင်းခတ်ရအောင်ကိုရော့စီကိုကျွန်တော်တို့ဆွဲခေါ်ရအောင်ကိုရော့ကတော့ကျွန်တော်တို့ပြောပါတယ်ငါထံတို့လာတော့သူကိုငါဒီအလေးမပေးဒါကြောင့်မိမိအိမ်သူအိမ်သားတွေပြုစုဖို့နဲ့ယုံကြည်ခြင်းတရားကိုပြုစုဖို့ကျွန်တော်တို့ godly family ဖះနဲ့တွားလာတော်မိသားစုဖြစ်ဖို့တယောက်စီတိုင်းကိုဖះရှင်ကောင်းချီးပေးပါစေအာမင်